ဒီနေ့ကတော့ဖြိုးကဘူတီမဟုတ်တဲ့ကြောက်ဖြုံဒီကျော်လေးရဲ့ပဲဒီပင်ပေါင်ကျော်လေးရဲ့ကိုအချင်းရင်လေးနဲ့တွဲပြီးတော့စားပြမို့ပါဖြိုးရဲ့ဘလော့လေးကိုအဆုံးထိကြည့်ပေးကြပါအောင်ရှင်စားပါဟယ်လိုအားလုံးပဲမင်္ဂလာပါရှင်ဖြိုးရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါရဲ့အခုကတော့ဒါဖြိုးအကြော်ကြော်ဖို့အတွက်အရင်ဆုံးစံနေကိုအဲကျိတ်ဆက်မှာတွက်ကျိတ်ထားတာပေါ့နော်မုံနှစ်ရည်တွေကိုဖြိုးအားဒီမှာအိတ်လေးနဲ့တေချာပိတ်ပြီးတော့အပေါ်အားနေပြီးတော့အလေးလေးနဲ့ဖိထားလိုက်မယ်ဒီလိုမျိုးကိုတညပေါ့နော်ဖြိုးဖိထားလိုက်ပါမယ်နောက်နေ့မနေ့ရောက်တဲ့ခါကျလို့ရှင်အဲ့မုံနှစ်ရည်လေးတွေကလေအခုလိုပဲအခဲလေးတွေဖြစ်သွားပြီအဲအဲ့ဒီအခဲလေးတွေကိုဖြိုးကတေချာယူထုတ်လိုက်မှာပေါ့နော်ဒါကကြတော့ဖြိုးကစံချမ်းနဲ့ပဲကြိတ်ထားတဲ့မုံနှစ်ပေါ့နော်အဲ့ဒီမုံနှစ်ရလာရင်တော့ဖြိုးတို့စပြီးတော့အကြော်ကြော်ဖို့အတွက်မုံနှစ်တွေဆက်လို့ရပါပြီဒါကတော့ဖြိုး၄ဘူးကြော်ထားတဲ့မုံနှစ်ခဲတွေပါပြီးရင်တော့ရွှေလေးပြအကြော်မုံတစ်ထုပ်ဖြိုးထည့်ပါတယ်ဒါကတော့ကောက်မြင့်မုံပါသူ့ကို၁၀သားထည့်ပေးပါတယ်ပြီးရင်ဒါကပဲအစိမ့်မုံပေါ့နော်ပဲစိမ့်မုံကိုကြတော့ခုနှစ်ချက်သားလောက်ထည့်တယ်ဒါကစော်ရာကိုထည့်ပေးတာပါကဲပြီးွားလို့ရှင်တော့သူတို့အရသာတေချာနှံ့အောင်လို့အရင်နေပေးပါမယ်ပြီးသွားမှရေလေးတွေနည်းနည်းချင်းစီထည့်ပြီးတော့ဖြိုးတို့ကမုံနှစ်ဆပြီးတော့နေပေးပါတော့မယ်ပြီးရင်အယောင်လှဖို့အတွက်ကအယောင်တင်မုတ်လေးကိုနည်းနည်းတော့ဖြိုးထည့်ထည့်လိုက်ပါတယ်ဒီအယောင်တင်မုတ်ကြတော့မထည့်ကျင်လဲရတယ်နော်ပြီးရင်တော့တဖြည်းဖြည်းနေရင်လည်းဒီလိုအနေထားရောက်ပြီဆိုလို့ရှင်တော့ဖြိုးတို့အကြော်ကြော်လို့ရပြီပေါ့နော်ဒါကိုဖြိုးတို့ဒီတိုင်းမကြော်ဘဲနဲ့တနင်္လာလောက်အရင်နှက်ထားပေးလိုက်ပါမယ်ကျောဘူဒီမွေပဲနဲ့ကြောက်ဖြုံဒီရှိလို့ပေါ့နော်ကြောက်ဖြုံဒီလေးနဲ့ပဲကြော်မှာပါကြောက်ဖြုံဒီအခွန်ခွာပြီးတော့လှိထားလိုက်တာပေါ့နော်ကဲအခုဆိုလို့ရှင်တော့ဖြိုးစပြီးတော့အကြောစကြော်ပါတော့မယ်အရင်ဆုံးစီကိုအိုးမှာပေးပူပါပဲမနော်ဒါခုနကဖြိုးနှက်ထားတဲ့မုံနှစ်လေးတွေလေပွားသွားရင်နော်ဒါဆိုစကြော်လို့ရပါပြီအခုတော့အရင်ဆုံးမုံနှစ်လေးထဲမှာဖြိုးလှိထားတဲ့ဒါကြောက်ဖြုံဒီလေးတွေကိုထည့်ပေးမယ်ကြောက်ဖြုံဒီနဲ့ကြော်ရင်လေအခွန်လေးတော့ခွာပြရမယ်နော်အဲ့ဒါမှစားလို့ကောင်းတာပြီးလို့ရှင်တော့စီပူပူမှာကြော်ပေးပါမယ်။တချို့လေဘူတီမကြိုက်တဲ့လူတွေဆိုလို့ရှင်အခုဒီလိုကြောက်ဖြုံဒီနဲ့ကြော်စားကြည့်နော်။သူကလေပို့ပြီးတော့လေအရသာရှိရဲ့။ကျမရင်လည်းညင်ညွတ်တာပေါ့နော်။ကြောက်ဖြုံဒီကြတော့ဘူတီလည်းကောင်းပါရဲ့။သူကတော့နှစ်ခုလုံးကြိုက်တယ်။ဖြိုးမုံနှင်းနေနေလလမေးကြတာပေါ့နော်။အခုကကြတော့ဒါဖြိုးမေပြောပြတဲ့အတိုင်းဖြိုးနေထားတာပေါ့နော်။အခုအဲ့တိုင်းနေတာလေအကြော်လေးကရွာကျို့ပြီးတော့ဒီမှာရှယ်ပဲလုံးဝမိုက်တယ်။ဒါတတဲပြီးတတဲပေါ့နော်အခုဖြိုးကြော်နေပါတယ်အဖြိုးကတော့ဒီနေ့ကကြတော့လာပြင်းနေပေါ့နော်တော်တင်လာပြင်းဆိုတော့အလူလေးလည်းဖြစ်အောင်ဆိုပြီးတော့ဖြိုးများကြော်လိုက်တာပါအိနီနာချင်းလေးလည်းဖြိုးဝေပေးလို့ရအောင်ပေါ့နော်အများကြီးကြော်လိုက်တာဘူဒီကြော်ပြီးတဲ့အခါမှာပဲဒီကြော်ဖို့အတွက်ပေါ့နော်မုံနှစ်လေးထည့်လိုက်တယ်ပဲဒီကကြတော့မုံနှစ်နည်းနည်းပဲထည့်ရတယ်နော်ပြန်ပဲဒီနဲ့အခုလိုပဲနေပေးပါမယ်ဖြိုးခုကြော်တာအပေါ့ကြော်ဆိုတော့လေဖြိုးကဘာမှအရသာမထည့်တာပဲနဲ့ဒီတိုင်းမုံနှစ်နဲ့ပဲကြော်တာပေါ့နော်အကယ်၍ကိုကအငံကြော်လေးကြော်ချင်တယ်ဆိုလို့ရှိရင်တော့ဖြိုးတို့မုံနှစ်ဆက်တဲ့အခါမှာအရသာလေးလေးတစ်ခါရဲထည့်ပြလိုက်ပေါ့နော်ဖြိုးတို့ကကြတော့အရင်နဲ့စားမှဆိုတော့လေအပေါ့ကြော်လေးပဲကြော်ထားတာပါကဲအခုကတော့ပဲဒီကြော်လေးကြော်နေပါပြီပဲဒီလေးလည်းရွာနေရောပဲဖြိုးရဲ့ဘူဒီလေးတွေရောလာပြင်းနေမှာဗာမုတ်တွေလှုပ်ရှားကြလဲဖြိုးကိုပြောပြခဲ့ပြီးအောင်နော်ကဲအခုဆိုရင်ဖြိုးရဲ့ပဲဒီကြော်လေးလည်းရပြီပေါ့နော်ဒါဖြိုးဆက်ပြီးတော့တထည်ပြီးတထည်ဆက်ပြီးတော့ကြော်နေတာပါဖြိုးကြော်တဲ့နေမှာမိုးတွေကလည်းရွာဖြိုးတို့မုံပြင်းနေကအယမ်းမိုးကောင်းနေဆိုတော့လေမိုးရဲ့ရေထဲမှာဖြိုးကကြော်စားနေတာကဲအခုဆိုရင်ဖြိုးကြော်တာလည်းတော်တော်များများပြီးနေပြီဆိုတော့လေဖြိုးသူနဲ့တွဲစားဖို့အရေးဆက်ဆက်တော့မှာပေါ့နော်အရင်ဆုံးငံပြားရေထည့်မယ်ပြီးရင်တော့မကြီးနှစ်ရေထည့်ပေးပါမယ်မကြီးကကြတော့ကိုစောကြီးကစိန်ထားပေါ့နော်ပြီးရင်ဒါကကြတော့ထညက်ခဲကိုဖြိုးရေနှွေးနဲ့ကြိုထားတဲ့အရေးပါထညက်ရေလေးထည့်ပေးလိုက်ပါတယ်ပြီးရင်တော့ရေချက်အေးပေါ့နော်ရေချက်အေးလေးထည့်ပေးမယ်ရေစိမ်းတော့မထည့်နဲ့နော်ဘိုင်းအောက်တက်လို့လေရေချက်အေးလေးထည့်ပေးနော်ပြီးရင်တော့လှီးထားတဲ့ကျသွန်ဖြူပြီးရင်ငရုတ်တီနနံပင်အားလုံးဖြိုးတစ်ခါရဲထည့်လိုက်ပါတယ်အရသာလေးအတွက်လေအချိုးမုတ်လေးနည်းနည်းပါထပ်ပြီးတော့ထည့်လိုက်ပါသေးတယ်ကိုအရသာအပေါ့ငံမြည်ကြည့်ပါလို့ရှင်တော့ဖြိုးတို့လိုတယ်လိုရေချက်အေးထပ်ထည့်လို့ရတယ်နော်
အားလုံးပဲမင်္ဂလာပါအခုကတော့စာပြီးရောစာပါတော့မယ်အခုဖျော်လို့ကြော်ထားတယ်ဒါကကြတော့ဘူးသီးကြော်မဟုတ်လေတောက်ဖြုံသီးကြော်ပေါ့နော်တောက်ဖြုံသီးကြော်လေးရယ်ပြောလို့ရှင်ဒါကကြတော့ပဲဒီပင်ပေါက်ကြော်လေးပေါ့နော်အဲ့ဒါကိုဖျော်လို့စာပြီးရောစာပါတော့မယ်ကဲအရင်အရင်ထည့်မယ်နော်အမအရင်ထည့်လိုက်မယ်နော်ဒါကဒီမှာဖျော်မကြီးရေပေါ့နော်ဆက်ထည့်မယ်ဖျော်ကဒီမကြီးရီကိုလေဒီတိုင်းမဲမစားဘူးပြီးရင်ဖာထည့်လဲဆိုတော့ဖျော်မုံပြင်းနေဘက်မှဆိုဒီအချင်းရီဆိုလို့ရှိရင်ပဲမုတ်ထည့်ပုံနော်ပဲချက်မုတ်ထည့်တယ်ဒါထည့်မြုပ်ဒီချက်မွားကြတော့ကိုစားနိုင်တယ်လောက်ပေါ့နော်အဲ့ဒါထည့်မယ်ဒီရင်တော့စားလို့ရပါပြီဒါလေဘူးဒီမရှာတဲ့ချိန်ဆိုလို့ရှိရင်ဒီမျိုးကြောက်ဖြုံသီးလိုပါမလဲကြောစားကြည့်အရင်စားကောင်းလားဆက်ကြပါဦးထိုက်တော့မနော်对吧好几用刚刚好你来抽我呢抽了就是他们那啥没那天啥时候他们啥的时候就那他们那今天啊တော်တလေးသားပဲဆိုတော့ကုသိုလ်တွေရအောင်လို့သူအကြော်များများကြော်ရတယ်ပေါ့နော်ပြီးအဲအရင်ညချင်းနဲ့ကလေးတွေကိုနည်းနည်းကုသိုလ်လုပ်လိုက်တာပေါ့နော်好来着ကျော်တော့စားဘူးလားစားကြည့်စားဘူးလားဘူးလားအဲ့တော့မအကျော်တော့တော့ပြီးတော့ဆိုရတယ်အကျော်ဆိုလို့ရှိရင်အကျော်တော့တော့စားရကြိုက်တယ်ဒီကတော့ခါမတော့စားရတယ်သူတော့ကြည့်လာအောင်ဆက်တယ်ရကားအားနေကြောလူပုံမှန်ပတ်ကိုအဲ့ကြော်တော့မှာဟမ်အဲ့ကွာကြော်တော့အကြော်တော့တုတ်ပေးမှာပါနော်ဖြိုးတို့ဆိုလို့ရှိရင်ဒီလိုအများအားအကြော်ကြော်တုတ်စားနေကြငါ့ကိုတုတ်မှာဒီကြော်နဲ့ဖက်တုတ်မှာငါလည်းနဲ့နေမှာနော်ငါလည်းနဲ့ဒါလေးတို့အရင်ဆုံးဒီအကြော်တော့ရကြတော့လေအခုတော့ကြည့်အောင်နေပေါ့နော်အရင်ဒီပဲဒီစိန်ခက်နော်ဆန်ဟုတ်ကဲ့ဒီမှာပဲမို့မိုးကလည်းကောင်းတယ်ဒီနေ့ကျမှပဲဟဲ့နော်ဆန်လားဟဲ့မမအေးထက်ဟုတ်ကဲ့ရပြီကဲ၍မြုပ်ဒီစိမ်းတော့တွေထထဲချင်းတယ်ဆိုလို့ရှင်ထထဲလို့ရသေးရယ်နော်ဒါတော့ဖြူကတမ်းမယ်နေတော့မယ်အေးနည်းနည်းထက်ပြီနည်းနည်းโอเคထက်ထမင်းမြူနဲ့စားလည်းအရင်မိုက်ပဲသူကကျတော့အဲ့လိုအငန်းကျော်ဆိုလို့ရှိရင်ဒီလိုမျိုးတုတ်စားတာလည်းကြိုက်ခက်စားကြည့်ပါတော့ပဲနော်ခေါင်းထမင်းပို့လိုက啥盖呀啥盖呢然后还有多少盖不来够了不来三盖了。我说你叫做林安公司的人然后你拍电话你叫做在屋里面来关这边。
မိုးကြမရဲ့လာလာပါဘူးသာပြတယ်ဆိုရေးလေးရရေနေကြနေမှာခွန်းထားလားထဆာအင်းခရင်းကျော်နဲ့ဘူးလေးကျော်ဆိုဖဲကျော်ပူကြဘူးလေးကျော်ဝေးတာလေးပြီးဘယ်လိုပြီးသွားတော့လဲနာနှစ်ယောက်ထိုင်စားတာကောင်းတော့ဒီမိုးခွဲရောခိုင်းတယ်တော့တင်မတင်လိုက်တာနိုင်တော့လားနိုင်တော့ကဲဖျော်ပြတော့ဒီမှာပဲရိုက်တော့မယ်ပြီးလို့ရှိရင်ဖြိုးမှာဖြိုးလေးရစားကြတယ်ကလေးလေးရှိသေးတယ်ဆိုတော့တို့ခေါ်ကြွေးအောင်မလေးနားပြင်းနေပါဆိုတော့အဲခလေးလေးခေါ်ကြွေးဖို့တချမ်းသားပေးရသေးတယ်အဲ့တော့ထောင်တော့ပြီးတော့ထပ်ပြီးတော့ကြော်အောင်မယ်ဆိုတော့လေပြောပြတော့ဒီမှာရေးလိုက်ပါတော့မယ်နောက်ဘက်တိုင်းပြောဘာတွေချက်ပြီးတော့ဘာတွေစားပြအောင်မယ်ဆိုတော့ဆောက်မယ်တချို့ပေးကြပါအောင်နော်တက်တာ